지 နိုင်ငံလုံးညီညွတ်ရေးအတွက်ဘာသာပေါင်းစုံပါဝင်တဲ့စုပေါင်းပွဲကိုအောက်တိုဘာ18ရက်နေ့ကအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကဦးဆောင်ပြီးအင်အားကံပေါင်းမှပြုလုပ်ခဲ့ပါတယ်။ဒီစုပေါင်းပွဲမှာတော့ဗုဒ္ဓဘာသာ၊ခရစ်ယာန်ဘာသာ၊ဟိန္ဒူဘာသာနဲ့အစ္စလာမ်ဘာသာဘာသာကြီးလေးခုကကိုစားပြုစုပေါင်းသူတွေတက်ရောက်ခဲ့တာဖြစ်ပြီးဒီလိုပွဲမျိုးကိုအောက်တိုဘာလထဲမှာအပတ်စဉ်အင်္ဂါနေ့တိုင်းပြုလုပ်သွားဖို့ရှိနေပါတယ်။ကိုကြီးမစားတဲ့အခွင့်တူးကံလူရန်းစားတွေကကိုယ်ွယ်ယုံကြည်ရာဘာသာအလိုက်သွေးခွဲနိုင်လို့အခုလိုဆူတောင်းပွဲတွေကျင်းပတာဖြစ်ပြီးဘာသာရေးကိုနိုင်ငံရေးမှာအသုံးချနေတာမဟုတ်ဘူးလို့ဒေါက်တာစိုးဝင်းဦးကပြောပါတယ်။အပြူသဘောနဲ့မဟုတ်ဘဲနဲ့ negative mindset ဆောင်တဲ့လူတွေတတိယမြေတိုင်းပြည်ရဲ့စီလုံးညီမှုကိုပြိုကွဲပြီးတော့နိုင်ငံသူနိုင်ငံသားတွေကိုဒုက္ခရောက်ချင်စေရှိတဲ့လူမျိုးတွေဘသူတစ်တင့်ငတိမာရင်ပြီးရောကိုတစုနော်အကျိုးစီးပွားတဲ့ကောင်းစားရေးအတွက်တခြားပြည်သူလူထုရဲ့ဘဝတွေကိုတနာညာလည်းမရှိတဲ့အခွင့်အရေးကလူရန်းသားမျိုးတွေကတော့ခုနကပြောသလိုပေါ့တိုင်းပြည်ကိုစူးစူးဖြစ်စေခြင်းပါပဲသို့မဟုတ်ဘာကိုယ့်ရဲ့ယုံကြည်မှုအပေါ်မှာမူတည်ပြီးတော့နော်သွေးခွဲခြင်းပါပဲအဲ့ဒါတွေမရှိဘူးဆိုတဲ့ message ကိုကျွန်တော်တို့ကတကယ်ပြချင်တာပါအဲ့ဒီတော့ကျွန်တော်တို့ကဒါဟာနိုင်ငံရေးမှာဘာသာရေးကိုအသုံးချတာပေါ့အိုးအဖန်တလဲလဲပွင့်လို့တော်မူသောလာအိုရှင်မြန်ကျွန်တော်မျိုးတော်ဤချုံရင်းချက်အားနဲ့ချက်များကိုလွန်ငင်းချမ်းသာခွင့်ပေးသနာတော်မူပါ။အာမင်။ကျွန်တော်မျိုးတို့အားတရားလမ်းညွန်တော်နှင့်အညီလောကကိုတာယာလပ်ပအောင်အကျိုးဆောင်နိုင်သည့်ခွန်အားနှင့်အခွင့်အလမ်းများဖန်တီးပေးသနာတော်မူပါ။အာမင်။အခုလိုငင်းချမ်းဖို့အတွက်ဘာသာရေးစုတောင်းပွဲတွေပြုလုပ်တာကိုဘာသာရေးကိုခူးတုံးလုပ်တယ်လို့ပြောဆိုနေတာတွေဟာခံယူတဲ့သူရဲ့အမြင်ရည်တည်ချက်ပေါ်မူတည်တယ်လို့သိခါတော်ရဆရာစောမြမင်းလွင်ကအခုလိုပြောပါတယ်။ဒါတော့ဟိုမြင်တဲ့လူပေါ်မူတည်ပါတယ်ကျွန်တော်နားလည်ရလေအဲနိုင်ငံရေးလို့ပြောရင်နိုင်ငံမှာရှိနေတဲ့လူတွေပါဝင်လုပ်ရမယ်အလုပ်ပဲเนาะကျွန်တော်တို့လူတွေအားလုံးစားစရာရှိရမယ်နေစရာရှိရမယ်ဝတ်စရာရှိရမယ်သူ့ရဲ့အခြေခံလိုအပ်ချက်ရှိလို့ဖြစ်ရမယ်အဲ့ဒါတစ်ဖက်ကကြည့်ရင်ဒါနိုင်ငံမှာနိုင်ငံအရေးနိုင်ငံရေးပဲအဲတခြားဒီတဲ့ကြေပြန့်တဲ့အတိတ်ပဲလည်းရှိတာပါသို့တော့ကျွန်တော်အနေနဲ့ကတော့ဘယ်လိုပဲကျွန်တော်မြင်တယ်အင်းဒီမှာတောင်မိသားစုချင်းနားလည်မှုလွဲတာတွေရှိတတ်တာမို့ဘာသာတစ်ခုနဲ့တစ်ခုလူမျိုးတစ်ခုနဲ့တစ်ခုနားလည်မှုလွဲခဲ့ရင်တောင်အခုလိုဆုစုစီစီမြင်လိုက်ရရင်အစင်မပြေတဲ့အမြင်ပြောက်မယ်လို့ဆိုလာသူကတော့ကက်သလင်းသိမ့်ပါတကယ်အားလုံးစုပေါင်းနေထိုင်လာကြတော့အခုမှလည်းမဟုတ်ဟိုကတည်းကလေနေထိုင်လာကြတယ်ဒါနေရာတကာမှာရှိတယ်အိမ်တအိမ်ဆိုရင်လည်းနားလည်မှုလွဲတာရှိမယ်မိသားစုတစုဆိုရင်လည်းနားလည်မှုလွဲတာရှိမယ်တကယ်လို့တစ်ခုနဲ့တစ်ခုတပါတာနဲ့တပါတာလူမျိုးတစ်မျိုးနဲ့နားလည်မှုလွဲခဲ့ရင်တော့မှဒီလိုစုစုစီစီနေနဲ့မြင်လိုက်ပြီဆိုရင်အားလုံးရဲ့ရင်ထဲမှာရှိနေတဲ့ဟိုအစင်မပြေတဲ့နည်းနည်းလေးပေါ့နှောက်ရက်ကလေးဆိုရင်တော့မှဒါပပျောက်သွားမယ်လို့ဒါမျှော်လင့်ရပါလေဟုတ်ကဲ့ရှင်ဘာသာတိုင်းရဲ့အစုံအမတွေဟာလူသားတွေကိုငင်းငင်းချမ်းချမ်းနေဖို့ပြောထားတာကြောင့်တစ်ဘာသာနဲ့တစ်ဘာသာတဦးနဲ့တဦးအပြန်အလှန်နားလည်မှုမေတ္တာတရားနဲ့ကြည့်ရမယ်လို့မတ်မြတ်သူသူအောင်ကပြောပါတယ်။အမတို့ဘာသာရေးကိုမပြောလို့ဆိုတဲ့ဘာသာရေးကိုအခြေခံပြီးတော့အမတို့ဖူတောင်းနေဘာသာရဲ့အစုံအမတရားတွေအားလုံးကလည်းလူတိုင်းလူတိုင်းဟာလိမ္မာအောင်နေဖို့လူတိုင်းငင်းငင်းချမ်းချမ်းနေဖို့တယောက်နဲ့တယောက်မြင်များတတနဲ့နေဖို့တရားမြတ်တမှုရှိဖို့စသည်ဖြင့်အကုန်လုံးပြထားတယ်ပေါ့နော်။အားလုံးကတော့ဘယ်လိုမျိုးလဲဆိုတော့တဘာသာနဲ့တဘာသာတဦးနဲ့တဦးအပြန်လည်နားလည်မှုနဲ့မေတ္တာတရားနဲ့ကြည့်မယ်ဆိုရင်တော့အားလုံးဟာလက်ချင်းဆက်ပြီးတော့အေးချမ်းချမ်းနေထိုင်သွားနိုင်တယ်လို့ကျွန်မတောင်းပေးချင်ပါတယ်။ဟုတ်ကဲ့ဟုတ်ကဲ့ဟေးရကင်းရပါ